ပဟိုခမ်းမတို့စနစ်က30မီတာအနက်တွင်မြေအောက်အရင်းအမြစ်တစ်ခုရှိကြောင်းအတည်ပြုခဲ့ပြီးဘင်းကိုယ်တိုင်တွက်ချက်ထားသည့်ထက်3မီတာပိုမြင့်သည့်ဆောက်လုပ်ရေးအမှတ်840စုဆောင်းမိခဲ့သည်စနစ်ကဂျီအိုတာမပတ်လန်းကိုအမှတ်9ရဖြင့်ဖွင့်ရန်ကမ်းလှမ်းခဲ့သည်သူကတွန်းဆုတ်ခြင်းမရှိဘဲတုံးဆွဲခဲ့သည်သို့တော်လူအင်အားကလိုအပ်နေစေဖြစ်သည်တဦးတည်းကတနေ့လျင်8နာရီမှ10နာရီအထိအလုပ်လုပ်ရပြီးစနစ်၏လမ်းညွှန်မှုများရှိတော်လဲအချိန်ကအလွန်နှေးကွေးနေသည့်လေဝင်လေထွက်စနစ်အစင်မတင်သေးရေစိုက်ပျိုးစနစ်မစတင်ရသေးရိတ်ခါများမစုဆောင်းရသေးအရေးပေါ်ထွက်ပေါက်ကသူမရှင်းလင်းရသေးသောမြေပြိုမှုတစ်ခုကြောင့်ပိတ်ဆို့နေသည်ပြိုကျမှုမစတင်မီ52ရက်တာကျန်တော့သည်စနစ်ကမတောင်းဆိုဘဲယောဂရှာဖွေမှုတစ်ခုပြုလုပ်ခဲ့သည်လက်ရှိဆောက်လုပ်ရေးအချိန်လိုအပ်ချက်၏60တရေပြိုကျမှုအတွက်ကြိုတင်ပြင်ဆင်မှုခံမှန်းချက်ခုနှစ်14ရက်အကြံပြုချက်ကျွမ်းကျင်မှုရှိသောနေထိုင်သူအသစ်များကိုလက်ခံရန်သူကမျက်နှာပြင်ကိုပိတ်ပြီးဖုံးကိုဖွင့်လိုက်သည်သူဖွင့်လိုက်သောအဆက်အသွယ်စဉ်မှပထမဆုံးအမိမှာသူငယ်ချင်းမဟုတ်ဆွေမျိုးမဟုတ်လွန်ခဲ့သောသုံးဘက်ကသူတင်ခဲ့သောဆောက်လုပ်ရေးပေါ်ရန်မှကြော်ညာတစ်ခုဖြစ်သည်စံမမီသောအဆောက်အုံအတွက်လေဝင်လေထွက်စနစ်ကျွမ်းကျင်သူလိုအပ်သည်ရေရှည်စာချုပ်နေထိုင်စရာပေးမီငွေသားဖြင့်ပေးချေမီအကြောင်းပြန်ချက်9ခုရောက်လာသည်6ခုကပုံမှန်ဖြစ်သည်9ခုမြောက်ကထူးဆန်းသည်တိုတောင်းပြီးကိုရေးရာဇဝင်မပါတကြောင်တည်းကျမလက်နဲ့ဘလို့အလုပ်လုပ်ရမလဲဆိုတာသိတယ်မလို့အပ်တဲ့မေးခွန်းတွေမမေးဘူးဘယ်တော့လာရမလဲသူကဒီကြော်ညာကိုပြန်ဖက်ပြီးလိပ်စာကိုပြန်ရေးလိုက်သည်ချွိုင်တာအွန်းကနောက်တနေ့တွင်ကြောဘိုးအိတ်တလုံးကဟေဆက်တစ်တာတလုံးနှင့်ဘာမှဆုံးရှုံးစရာမရှိတော့လဲထိုအခြေအနေကိုကျေနပ်နေသည့်ပုံစံဖြင့်ရောက်လာသည်အသက်25နှစ်ဆံပင်တို့ကိုအမြင့်တွင်အနက်အဖျားတွင်အနီးနှစ်ယောင်ဆိုးထားသည်လက်သေးအောက်တွင်ဆက်ပြဖြင့်လုံးဝစင်းပြောင်းနိုင်သောဆက်စီများရှိနေသည်သူမကအိုမင်လွန်ခေါင်းကိုလှည့်ကြည့်ပြီးဓမီကိုအမိုးစီတို့မြောက်ကထောက်တိုင်ကိုခောက်ကြည့်သည်တယောက်တည်းအလုံးလုံးတာလားသူမကမေးသည်ဟုတ်တယ်မစိုးပါဘူးဒီမှာတိုင်က3ဒီဂရီလောက်စောင်းနေတယ်တင်းငယ်တဲ့အရာလို့ထင်ရပေမဲ့ဝင်ပြီးလာတဲ့အခါသူမကပုခုံးတွန်းလိုက်သည်ပြင်ရတာလွယ်ပါတယ်သူကသူမကိုကြည့်လိုက်သည်သူမကသူဘာကြောင့်တောင်အောက်မှာဘန်ကာစောင့်နေတာလဲလို့မမေးဘူးဘာကြောင့်ငွေသားနဲ့ပေးချေတာလဲလို့မမေးဘူးဒီအဆောက်အုံကလူပဲနှစ်ယောက်အတွက်လဲလို့မမေးဘူးသူမကရိုးရိုးရှင်းရှင်းပဲလာပြီးအလုတ်စလုတ်သည်စနစ်ကသူမရဲ့အမိကိုအစိမ်းရောင်နဲ့ပြသလိုက်သည်နေထိုင်သူအစ်စ်ချွိုင်တာအွန်းအထူးပြုဆက်ပြင်ခေဆက်အတက်ကယ်စနစ်များခိုလုံရာအတွက်တန်ဖိုးသက်မှတ်ချက်အပိုစုကြွ150ဆောက်လုပ်ရေးအမှတ်သူကသူမကိုအခန်းပြလိုက်သည်တင်းငယ်ပြီးကွန်ကရစ်အခန်းခောက်ခုတင်တစ်လုံးနှင့်မိအိမ်တစ်လုံးပါရှိသည်သူမကကြောဘိုးအိတ်ကိုချကဟေဆက်တစ်တာကိုချိတ်တွင်ချိတ်ပြီးလှည့်ကြည့်လိုက်သည်ဘယ်တော့စမလဲအခုချက်ချင်းပဲကောင်းပြီသူမကအိတ်ကက်ထဲကပေကျိုးကိုထုတ်လိုက်သည်လေဝင်လေထွက်ပတ်လန်းဘယ်မှာလဲဆိုတာပြပေးပါလီဂျွန်ဆိုကသူမကိုပြလိုက်သည်သူတို့မနက်2နာရီအထိအလုပ်လုပ်ခဲ့ကြသည်အန်ဆိုယွန်းက26ရက်မြောက်နေ့မှာတခြားလမ်းကြောင်းကနေရောက်လာသည်ကြော်ညာကနေမဟုတ်ပဲတောင်ပေါ်မှာတယောက်ကအရေးကြီးတဲ့အရာတစ်ခုစောင့်နေပြီးစေးဝင်ထမ်းတယောက်ရှာနေတယ်ဆိုတာကလွဲလို့ဘာမှမသိတဲ့မိတ်ဆွေတယောက်ကတဆင့်ဖြစ်သည်ထိုမိတ်ဆွေကဆိုယွန်းကိုသူ့ဖုန်းနံပါတ်ပေးလိုက်